အားလုံးပဲမင်္ဂလာပါ19ရက်နေ့မနက်ခင်းဗုဒ္ဓဦးနေ့7:10မိနစ်အတွက်ကျွန်တော်3ထိပ်ခွန်ထိပ်ကိုကြိုက်ပါတယ်အဲဒီ3ထိပ်စီကဘယ်လိုသွားနေလဲဆိုတော့ဒီနားမှာကဲစီနီယာမူနဲ့ပြင်မယ်ဆို3ထိပ်ပေါ့ဒီမှာ3လုံးပေါင်းခွန်3လုံးပေါင်းရင်8 3လုံးပေါင်းရင်9ခွန်8ကို3လုံးပေါင်းခွန်ကို3လုံးပေါင်းခွန်နဲ့ထက်3လုံးပေါင်း8ကို3လုံးပေါင်း8နဲ့ထက်3လုံးပေါင်း9ကို3လုံးပေါင်း9နဲ့ထက်ခွန်8ကိုဒါဆိုသူကဒီ3လုံးပေါင်းခွန်ကို3လုံးပေါင်းခွန်လို့ထည့်ပြီးမှသူက3လုံးပေါင်းခွန်လို့ထည့်ခဲ့ဒါလေဒီမှာ3လုံးပေါင်း8ကို3လုံးပေါင်း8လို့ထည့်ပြီး3လုံးပေါင်း8လို့ထည့်ခဲ့ဒီမှာ3လုံးပေါင်း9ကို3လုံးပေါင်း9လို့တွားပြီးဒီမှာ3လုံးပေါင်း9လို့ထည့်မှာ3ထိပ်အဲ့3ထိပ်ကိုနောက်တစ်မျိုးသူကအကြော့နဲ့ရိုက်မယ်ဆိုတော့3ထိပ်ပဲဒီနားမှာရိုက်တဲ့အကြော့ကဒီမှာ3လုံးပေါင်းရင်4ဒီ3လုံးပေါင်းရင်3ဒီ3လုံးပေါင်းရင်4ဒီ3လုံးပေါင်းရင်3အကြော့ဒီမှာဆိုရိုက်တဲ့ဒီ3လုံးပေါင်းရင်2ဒီ3လုံးပေါင်းရင်3ဒီ3လုံးပေါင်းရင်2ဒီ3လုံးပေါင်းရင်3အကြော့မနေ့ကရိုက်သွားတယ်ဒီ3လုံးပေါင်းရင်6ဒီ3လုံးပေါင်းရင်9ဒီ3လုံးပေါင်းရင်6ဒီ3လုံးပေါင်းရင်9အကြော့လေအဲ့ဒါသူ့အကြော့ကြီးဒီ3လုံးပေါင်း1ဒီ3လုံးပေါင်းရင်ဒီ3လုံးပေါင်းရင်1ဒီ3လုံးပေါင်းရင်2ဒီ3လုံးပေါင်းရင်1ဒီ3လုံးပေါင်းရင်2 3ထိပ်အဲ့3ထိပ်အကြော့နဲ့3လုံးပေါင်း1 3လုံးပေါင်း2 3လုံးပေါင်း1 3လုံးပေါင်း2အကြော့3ထိပ်3ထိပ်ဆိုသူကနောက်ဘက်ကဘယ်လိုသွားမလဲဆိုနောက်ဘက်ကိုလည်းအကြော့နဲ့သွားမှာဆိုတော့ဒီမှာ3လုံးပေါင်း9 3လုံးပေါင်းရင်9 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 3ညနောက်ဘက်30မှာမဟုတ်ဒီမှာဒီဘက်ကကြော့သွားရင်ဒီ3လုံးပေါင်း3ညဒီ3လုံးပေါင်းရင်3ညဒီ3လုံးပေါင်းရင်3ဒီ3လုံးပေါင်းရင်3ညခုနောက်ဘက်နဲ့3ခု33ခုအဲ့လိုမှမဟုတ်ဘူးဒီမှာစီနီယာလမ်းကြောင်းနဲ့၄ချက်ပြေးမယ်ညမှာစီနီယာလမ်းကြောင်းပြေးတဲ့ပုံများဒီ3လုံးပေါင်းရင်3ဒီ3လုံးပေါင်းရင်4ဒီ3လုံးပေါင်းရင်5ဒီ3လုံးပေါင်းရင်6 3 4 5 6စီနီယာ3 4 5 6စီနီယာအဲ့ဒါကိုဒီမှာ3လုံးပေါင်း9တပွင့်နေတာ3လုံးပေါင်း8ပြီးဒီ3လုံးခွန်ပြီးဒီ3လုံး6လို့ထိုးရမယ်ခွန်ထိပ်အဲ့ဒီခွန်ထိပ်ကိုခွန်ထိပ်ဆိုဘာလို့ဒါထိုးမှဆိုတော့သူကဒီမှာ3လုံးပေါင်း9 3လုံးပေါင်းခွန်3လုံးပေါင်း9 3လုံးပေါင်းခွန်3နောက်ပိတ်90အဲ့ဒါမှမဟုတ်ရင်ဒီ3လုံးပေါင်းရင်3ဒီ3လုံးပေါင်းရင်3ညဒီ3လုံးပေါင်းရင်3ဒီ3လုံးပေါင်းရင်3ညခွန်နောက်ပိတ်နဲ့ခွန်3ညခွန်33ခွန်နောက်တစ်ချက်ကငါးနောက်ပိတ်တစ်ချက်ကဘယ်လိုသွားလဲဆိုဒီမှာရိုက်ခဲ့တဲ့ပုံများဒီနေ့မှနောက်ပိတ်ထိုးတာ4ရက်ထိုင်းနှက်ကတ်ဒီခွန်8ရက်ထိုင်းနှက်ကတ်ဒီမှာ3ရက်ထိုင်းနှက်ကတ်ဒီထိုင်းနှက်ကတ်ဒီမှာက9ပါဝါ4ချက်ပါဝါ3ချက်9ပါဝါ4 1ပါဝါ6 2ပါဝါ3ချက်အဲ့ဒါသူဒီမှာနှက်ကတ်နဲ့ထိုးရင်1နှက်ကတ်8 9ရက်နှက်ကတ်6 3ရက်နှက်ကတ်5လို့ပိတ်သွားရင်သူကခွန်5ဖြစ်သွားမှာနော်ခုန3ထိပ်နဲ့3မှာအဲ့တော့3ထိပ်စီခွန်ထိပ်စီနောက်ပိတ်ကခွန်3ညမှာနောက်ပိတ်အဲ့တော့ဒီနေ့19ရက်နေ့မနက်ခင်းအတွက်3ထိပ်ခွန်ထိပ်ဖြစ်ပါတယ်3330 35 3ခွန်ထိပ်90ခွန်5ခွန်ဖြစ်ပါတယ်အားလုံးပဲကံကောင်းပါစေ19ရက်နေ့မနက်ခင်းအားလုံးပဲအောင်ပွဲဆင်နိုင်ကြပါသည်